င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ16ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ကုန်ပစ္စည်းတဲ့ပို့နေသူတွေကိုစစ်ကောင်စီကစစ်တွေစိတ်ကမ်းမှာဖမ်းဆီးလိုက်ပြီးပြည်သူပိုင်ပစ္စည်းဖျက်ဆီးမှုပုံမှန်နဲ့တရားစွဲဆိုလိုက်ပါတယ်။ယတနာနယ်မြေတွေမှာကြောက်စိမ့်ပြန်လည်တူးဖော်မှုတွေကိုပြန်ပြီးခွင့်ပြုထားခြင်းမရှိဘူးလို့စစ်ကောင်စီရဲ့တယံဇာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနကဆိုပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်ကပြည်သူစစ်စခန်းတစ်ခုကိုကချင်လွတ်လပ်ရေးတပ်မတော် KIA ကသိမ်းပိုက်လိုက်တဲ့အကြောင်းသတင်းပေးပို့ချက်ကရနီပြည်လွိုက်ကော်မှာလုံခြုံရေးဝန်ထမ်းတယောက်ကိုကရနီရဲတွေကဘာလို့ဖမ်းလိုက်တာလဲဆိုတာနဲ့မုံပြည်နယ်ကတော်လန်ရဲအဖွဲနှစ်ဖွဲပေါင်းစည်းထားတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကုန်ပစ္စည်းတည်ယူပို့ဆောင်နေတွေကိုစစ်ကောင်စီကစစ်တွေစိတ်ကမ်းမှဖမ်းဆီးလိုက်ပြီးပြည်သူပိုင်ပစ္စည်းဖျက်ဆီးမှုပုံမှန်နဲ့တရားစွဲဆိုလိုက်ပါတယ်။ရခိုင်ပြည်နယ်စစ်တွေမြို့ BXT ကိုရီးယားစိတ်ကမ်းမှဖမ်းဆီးခံရတဲ့ဒူပေါင်း53ယောက်ထဲမှចောင်းသား2ဦးနဲ့ចောင်းဆင်မ2ဦးကိုပြန်လွတ်ပေးပြီးကြံ46ယောက်တရားစွဲဆိုလိုက်ပါတယ်။သူတို့ကိုဒီဇင်ဘာ15ရက်နေ့ကပြည်သူပိုင်ပစ္စည်းကာကွယ်ရေးဥပဒေပုံမှန်6မင်းဆောင်တင်းနဲ့စစ်တွေမြို့နယ်တရားရုံးကနေတရားစွဲဆိုလိုက်တာဖြစ်တယ်လို့ဖမ်းဆီးခံရသူတွေထဲမှမိသားစုဝင်တွေနဲ့နင်းစတူတူကပြောပါတယ်စစ်ကောင်စီတပ်ဟာရခိုင်ပြည်နယ်အတွင်းမှာလွတ်လပ်စွာကုန်စည်စည်းစိမ်မှုကိုခွင့်ပြုထားတယ်လို့ပြောဆိုနေပေမဲ့လက်တွေ့မှာတော့စားသုံးကုန်ပြက်လက်နေတဲ့နယ်ဂျေးရွာတွေကိုကုန်ပစ္စည်းပို့ဆောင်နေတဲ့တာမန်လက်လုံးလက်စားဆက်လီနဲ့တပန်လီဓမားတွေကိုဖမ်းဆီးထောင်ချဖို့လုပ်နေတာဖြစ်ပါတယ်မုံညင်းမြို့နယ်ဖက်ကတ်မြို့နယ်နဲ့စကိုင်းတိုင်းကမော်လူးမြို့ခန္တီမြို့နယ်အစရှိတဲ့ရတနာနယ်မြေတွေမှာကြောက်စိမ့်ပြန်လည်တူးဖော်မှုတွေကိုပြန်ပြီးခွင့်ပြုထားတာမျိုးမရှိဘူးလို့စစ်ကောင်စီရဲ့တယံဇာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနကဆိုပါရယ်ကြောက်စိမ့်ပြန်လည်တူးနေမှုတွေနဲ့ပတ်သက်ပြီးတော့သတင်းမီဒီယာတွေရဲ့မေးမြန်းမှုကိုစစ်ကောင်စီရဲ့သတင်းနဲ့ပြန်ကြားရေးကဖြေကြားမှုမှာလက်ရှိအချိန်မှာတော့ကြောက်စိမ့်တူးဖော်ထုတ်လုပ်ဖို့ခွင့်ပြုမိန့်ပေးထားတဲ့လောက်ကတခုမှမရှိဘူးလို့ဆိုပါရယ်အပြင်ကြောက်စိမ့်တူးဖို့ထုတ်လုပ်တဲ့နေရာမှာဖောက်ခွဲအသုံးပြုနေတဲ့ရန်နဲ့ဆက်ဆက်ပစ္စည်းတွေ73စီဒီဇယ်စီတွေကိုလည်းတင်သွင်းတူလောင်ခွင့်ကိုခွင့်ပြုဆောင်ရွက်ပေးထားတာမျိုးမရှိဘူးလို့ဆိုပါရယ်ဂရင်းနီဘီလွယ်ကော်မြို့နယ်အတွင်းမှာအရွယ်ဝဝစင်ထားပြီး W1 ဆေးပြားတွေတည်ဆောင်ပြီးတော့သွာလာနေတဲ့ရဲတပ်သားတအုပ်ကိုဖမ်းဆီးရမိတယ်လို့ဂရင်းနီအမျိုးသားများကာကွယ်ရေးတပ် KNDF တပ်ရင်းအမှတ်5ကဒီဇင်ဘာ15ရက်နေ့မှာတရင်ထုတ်ပြန်ပါတယ်ဒီစမှာ7ရက်နေ့မှာတိုက်ရင်အမှတ်5ကရဲဘော်တွေကနေလက်ရဖမ်းဆီးရမိတာဖြစ်ပြီးလက်ပုပုံ3လုံး W1 ဆေးပြား12ပြားလက်ကင်ဖုန်း1လုံးနဲ့ငွေသားတချို့ကိုတင်ဆက်ရမိတယ်လို့ထုတ်ပြန်ထားပါတယ်အဆိုပါရဲတပ်သားမှာဒီမောင်နိုင်စုတူဖြစ်ပြီးလွယ်ကော်မြို့တောင်ဆေးအနီးကကမ္ဘောဇာ KB set ပါမှာတတ်ဆွဲထားတဲ့ရဲတပ်ဖွဲ့ဝင်တွေထဲကတအုပ်ဖြစ်ပြီးတော့ W1 ဆေးပြားတွေကိုအပြင်ကနေဝယ်ယူပြီးတပ်ဖွဲ့ဝင်တွေစီကိုပြန်လည်ရောင်းချပေးနေတူဖြစ်တယ်လို့သိရပါတယ်မုံပြင်းနယ်မော်လမြိုင်မြို့တောင်ဝိုင်းတောင်တက်လန်းကိုလုံခြုံရေးအခြေအနေကြောင့်ဖျက်ဆီးသွားလာခွင့်အချိန်ကန့်သတ်လိုက်တယ်လို့စစ်ကောင်စီဘက်ကဒေသနာအမိန့်ထုတ်ပြန်ထားကြောင်းဒေသခံတွေကပြောပါရယ်စစ်ကောင်စီရဲ့မော်လမြိုင်မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကလက်တလောအခြေအနေတွေရလို့ဆိုပြီးတောင်ဝိုင်းတောင်တက်လန်းကိုနေ့စဉ်ညနေ6:00ကနေမနက်6:00အတွင်းဖျက်ဆီးသွားလာခွင့်ကန့်သတ်လိုက်တာဖြစ်တယ်လို့ဒီဇင်ဘာလ14ရက်နေ့ရက်စွဲနဲ့ဒေသနာအမိန့်ထုတ်ပြန်ထားတာပါခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်မြစ်ကျနားမြို့နယ်ဝိုင်းမော်မြို့မှာရှိတဲ့စစ်ကောင်စီလက်အောက်ခံပြည်သူစစ်စခန်းတချို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။မြေပြင်ကအခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးကတင်ဆက်ပေးထားပါတယ်။မြစ်ကျနားမြို့နယ်ဝိုင်းမော်မြို့မှာရှိတဲ့
စစ်ကောင်စီလက်အောက်ခံပြည်သူ့စစ်အဖွဲ့တွေရဲ့စခန်းတစ်ခုကိုမနေ့ကမနေ့ပိုင်းမှာတည်ယူနိုင်ခဲ့တယ်လို့ကချင်လူလက်ရေးအဖွဲ့ KIU တည်င်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါရယ်တည်ယူနိုင်ခဲ့တဲ့ပြည်သူ့စစ်စခန်းတွေကတော့လူစုလူမျိုးတွေကိုတက်ဖွဲ့တဲ့စူးစီးဖို့စ조사နေတဲ့ဥရွှေမင်းအဖွဲ့ရဲ့တက်စခန်းတင်တဲ့ဗော်စာဘီဒေတာကပြည်သူ့စစ်တက်စခန်းတွေဖြစ်တယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါရယ်တိုင်းပွဲကတော့ဟိုတာလောကြီးပဲမှာပြည်သူ့စစ်စခန်းတွေကိုခေဘက်ကနဲ့ဝန်စီးတဲ့ဝန်ထင်းတဲ့အဲဒီတိုက်ပွဲတော့ရှိပါတယ်အဲတာလောကြီးနဲ့ဩဇာဒီရွှေညောင်ပင်ပေါ့နော်တုံးနစ်တိတက်ရင်ပြတ်ချာကအဲ့ဒီရွှေညင်းပြည်သူ့စစ်တို့အဲထိုက်ထားတဲ့ခန္ဓာတိလို့ပြောရမှာပေါ့အဲ့ဒီဘောသာဒီဆိုတဲ့နေရာမှာလဲအဲဒီတိုက်ပွဲတော့ရှိတယ်အဲ့ဘက်မှာဒီဘက်ကနဲ့အဲ့ဒီဝန်စီးတဲ့တက်ခွဲရှိပါတယ်အဲတကယ်ပြောတာတော့အဲ့ဒီတာလို့ကြီးခါနဲ့ပေါ်စားဒီခါအဲ့ဒါကခုတင်းတဲ့ဆိုတဲ့တရင်တော့အဲ့ပေးလာတာရှိပါတယ်မြကြီးနာမြို့တောင်ဘက်ကတာလို့ကြီးရွာနာကစကန်တစ်ခုအပါဝင်ဝိုင်းမော်မြို့နယ်ရွှေညောင်မြို့ရွာချားမှာရှိတဲ့တက်စကန်တစ်ခုကို KIA တက်ဖွဲ့ဝင်တွေကမနေ့ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်စကန်သိမ်းတိုက်ပွဲရဲ့တစ်ဖက်မှာတော့စစ်ကောင်စီတပ်က KIO ဌာနချုပ်လိုက်စာနဲ့အနီးအနားကရွာတွေအပြင်ပညာရေးမြို့တော်မိုင်ချန်ရံမြို့ကိုလည်းလက်နက်ကြီးနဲ့ပစ်ခတ်ခဲ့ပါတယ်။မိုင်ချန်ရံကောလိပ်အနီးနဲ့လူနေရပ်ကွက်တွေထဲကိုစစ်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့ចောင်းသူ၂ယောက်နဲ့ဒေသခံအမျိုးသားတစ်ယောက်လည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အရက်သားနေရာတွေကိုပြင်းမဲ့ထားပစ်ခတ်ခဲ့တာနဲ့ပတ်သက်လို့ဗိုလ်မှူးကြီးနော်ဘူးကအခုလိုသုံးသပ်ပြောဆိုပါဗျာ။ဒါတော့ဘာမှပြောကြမရှိဘူး။ဘာကြောင့်လဲဆိုတော့သူတို့အမေတန်းအဲဒီလူနေအိမ်မှာပဲပြည်နေတာအမေတန်းဒီပြည်သူလူထုရှိတဲ့တက်ကိုပဲပြတ်မှတ်ထားပြီးမှပြည်နေကြတယ်ဆိုတော့အဲသူတို့ကလုံလုံငင်းပုံသာဖြစ်နေတာဒါပေမဲ့အဲ့ဒါတော့တကယ်ဆိုလို့ချင်တော့လုံးဝမဖြစ်ဖြစ်နေတာတည်းအဲဒီပြည်သူလူထုကိုပြတ်မှတ်ထားပြီးမှခုလိုမျိုးလုပ်တာတော့အဲစိတ်ကြွတ်မှုတွေရောက်တဲ့ဒီလုံရက်တည်းဖြစ်ပါလားစစ်တပ်ကမနေ့ကတနေ့တည်းမှာပဲလိုက်စာနဲ့မန်ချာရန်အနီးတစ်ဝိုက်ကိုလက်နဲ့ကြီးတွေနဲ့ပြစ်ခတ်ခဲ့တဲ့အပြင်နန်ဆန်ရန်ဘက်ကလည်းလေချောင်းနဲ့ပြစ်ခတ်ခဲ့တာတွေရှိတယ်လို့ဆက်ပြောပါတယ်။ဒါတော့ခုနပြောတာတော့မန်ချာရန်မှာကြတာပေါ့နော်။ဒီလိုက်စာဘက်မှာကတော့ခတိုင်းလုံးလိုက်စာဝင်းကျင်နောက်မှာသူတို့ကလည်းလက်ကြီးနဲ့ပြစ်တာရှိတယ်။နောက်မိုက်ဆပ်ပါတို့ပေါ့နော်နန်ဆန်ရန်တို့ဘက်ကတော့အဲသူတို့လေချောင်းနဲ့ဝန်းကျင်တာရှိတယ်အဲမိုက်ဆပ်ပါမလဲဘုံတလုံးအဲခြေတဲ့ဒီနေသားရှိပါတယ်အဲ့ဒါဖြစ်စင်းနေရှိပါတယ်လက်နေကြီးနဲ့ပြစ်ခက်ခံရတဲ့လိုင်ဇာနဲ့မိုင်ချာရန်ကပြည်သူတွေလည်းလုံချုံရေးအတွက်စိုးရိမ်နေကြတယ်လို့ဒေသခံတွေကပြောပါတယ်လက်တလုံးမှာတော့မိုးမောင်မြို့နယ်ဒေါ်ဖုံးရံမြို့နယ်ခွဲနီးမှာတိုက်ပွဲပြင်းထန်နေတယ်လို့မြေပြေတရင်ရင်မြစ်တွေကပြောပါတယ်မနေ့ကပြည်သူ့စစ်စခန်းတစ်ခုကိုတည်ယူနိုင်ခဲ့တဲ့ KIA အနေနဲ့ဒီဇင်ဘာလ23ရက်နေ့တုန်းကလည်းမဟာမိတ်တပ်ပေါင်းစုတွေဖြစ်ကြတဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ကချင်ပြည်သူ့ကာကွယ်ရေးတပ် KPDF ပါကဖပါဖပလဖရဲဘော်တွေပူးပေါင်းပြီးကချင်နဲ့စကိုင်းအဆက်မှာရှိတဲ့ကတားခရိုင်တပ်ကမော်လူးမြို့ကိုလည်းတိုက်ခိုက်တည်ယူနိုင်ခဲ့ကြပါတယ်လိုက်ကောမှာစစ်ကောင်စီတပ်သားတွေအကြာမှုရစီဝါရောင်းချနေတဲ့ရဲတပ်သားကိုဂရီနီပြည်ရဲတပ်ဖွဲ့ကဖမ်းဆီးအရေးယူခဲ့ပါတယ်။ဒီကြောင့်သတင်းနဲ့မီဒီယာကွင်းရဲ့သတင်းဌာနကကိုအောင်နိုင်ကတင်ဆက်ပေးထားပါတယ်။ကရင်နီပြည်လိုက်ကောမြို့သီရိမင်္ဂလာစေအနီးတစ်ဝိုက်မှာမှုရစီဝါရောင်းဝယ်နေတဲ့စစ်ကောင်စီလက်အောက်ခံရဲတပ်သားတယောက်ကိုဖမ်းဆီးရမိခဲ့တယ်လို့ဂရီနီမျိုးသားများကာကွယ်ရေးတပ် KNDF တပ်ရင်း9ရဲ့ဒီဇင်ဘာလ15ရက်နေ့ထုတ်ပြန်ကြရသိရပါတယ်။တာဝန်သိပြည်သူတွေရဲ့သတင်းပေးမှုနဲ့ KNDF တပ်ရင်း9နဲ့ KNP ရဲတပ်ဖွဲ့ KSP တို့ပူးပေါင်းတပ်တွေကဒီဇင်ဘာ17ရက်နေ့မှာပူးပေါင်းဖမ်းဆီးခဲ့တာလို့ KSP ပြန်ကြားရေးတာဝန်ခံရဲမှူးကိုပိုပိုကပြောပါတယ်။အဲဘယ်ပုံမှန်နဲ့တရားဆွဲမလဲဆိုရင်တော့တေချာတာကတော့မူစိဥပဒေပုံမှန်ပါမယ်။အဲပြီးတော့မှသူ့ကိုကျွန်တော်စစ်ဆေးချက်ပေါ်မူတည်ပြီးတော့မှအဲနောက်ထပ်ပုံမှန်တွေထပ်ပါမယ်ပေါ့နော်။ဒီတရားခံကပြစ်ဒဏ်ဘယ်လောက်ကျလဲဆိုတာနဲ့ပတ်သက်ပြီးတော့ပေါ့အခုချိန်မှာပြောရမှလည်းနည်းနည်း sorry ရေပေါ့နော်။အဲသူကဒီစစ်ကောင်စီထောက်ပံ့အားပေးနေရေးတယောက်လည်းဖြစ်တဲ့အတွက်အဲသူရဲ့လှုပ်ဆောင်ချက်ပေါ်မူတည်ပြီးတော့မှကျွန်တော်ကသူ့ကိုနောက်ထပ်ပုံမှန်တွေနဲ့အဲတရားဆွဲဆိုရမှာပေါ့နော်ဆက်စိပေါပေါချက်ပေါ်မူတည်နေတော့အခုချိန်မှာကျွန်တော်တို့ဘယ်လောက်ကြမယ်ဆိုတော့တက်အပ်ပြောလို့မရသေးပါဘူး
မူရစေဝရောင်းဝယ်နေလို့ဖမ်းဆီးခံရတဲ့သူကတော့ရဲတပ်သားတင်မောင်နိုင်ဖြစ်ပါတယ်ရဲတပ်သားတင်မောင်နိုင်ကတိရိမင်္ဂလာဇေယနီကမ္ဘောဇာဘက်မှလုံခြုံရေးတာဝန်ကျသူဖြစ်ပြီးသူ့စီရနေလက်ပစ်ဘုံ၃လုံး WY ဆေးပြား၁၂ပြားဖုန်း၂လုံးနဲ့ငွေကြက်အနည်းငယ်ကိုတင်စီရမိခဲ့ပါတယ်သူကရဲနဲ့စစ်ကောင်စီတပ်ဖွဲ့အကြားမူရစေဝဒိုင်ခံဖြန့်ဖြူးနေသူဖြစ်ပြီးသူကိုယ်တိုင်ကလည်းမူရစေဝပုံမှန်၃ဆွဲသူဖြစ်တယ်လို့ဝန်ခံပါတယ်ရဲတပ်သားတင်မောင်နိုင်ကိုဘယ်လိုပုံစံမျိုးဖမ်းဆီးချုံအောင်ထားသလဲလို့မေးမြန်းတဲ့အခါမှာတော့ရဲမှုကိုပူပူကအခုလိုပြောပါဗျ။တချို့လုံခြုံရေးကြိုးပေါက်နိုင်တဲ့ကိစ္စတွေကလွင်ပေါ့နော်ကျွန်တော်တို့ကတော့ဒီ UN ကချမှတ်ထားတဲ့အဂျင်ဒါအခွင့်အရေးတွေကိုကျွန်တော်တို့တတ်နိုင်ကြများလိုက်နာပြီးတော့မှဆောင်ရွက်ပါတယ်ခင်ဗျာ။ KSP အနေနဲ့မူရစေဝါနဲ့ပတ်သက်ပြီးဥပဒေထက်မှဘယ်သူမှမရှိစေရဆိုတဲ့အတိုင်းတင်းကျင်းကြပ်ကြပ်ကင်တွေသွားမှဖြစ်ပြီးတော်လိုင်းအေးရဲဘော်တွေပါဝင်ပတ်သက်နေမယ်ဆိုရင်လည်းကြောသားရင်သားမခွဲကြပဲထိထိရောက်ရောက်အေးယူသွားမယ်လို့တာဝန်ရှိသူတွေကပြောပါတယ်။တနိုင်ငံလုံးအနှံ့မှာမြို့သိမ်းစခန်းသိမ်းတိုက်ပွဲတွေဖြစ်ပွားနေချိန်မှာမွန်တပြည်လုံးရဲ့ကိုကြမ္မာကိုဖန်တီးခွင့်ရရှိရေးစစ်ကောင်စီကိုအမြင့်ဖြတ်ခြေမုံပြီးလူထုအတွက်ဆက်လက်တိုက်ပွဲဝင်သွားမယ်လို့မွန်တော်လိုင်းရဲ့အဖွဲ့အစည်းနှစ်ရက်ကပူးတွဲကြေညာပါတယ်။အပြည့်စုံကိုတော့တန်လွင်တိုင်းသတင်းဌာနကမင်းဟန်တလမုံကပေးပို့ထားပါတယ်။စစ်အာဏာသိမ်းကာလမှာမိုးလူမျိုးကိုစားပြုလက်နက်ကင်တော်လန်ရဲတပ်ဖွဲ့အဖြစ်ဖွဲ့စည်းတဲ့မွန်ပြည်တော်လန်ရဲတပ် MSRF ကမွန်ပြည်ဖက်ဒရယ်ကောင်စီရဲ့နိုင်ငံရေးစီရေးဦးဆောင်မှုကိုခံယူပြီးမွန်ပြည်တပ်အဖြစ်ရည်တည်သွားမယ်လို့ဒီဇင်ဘာ15ရက်နေ့မှာပြည်သူလူထုကိုအသိပေးလာတာပါမွန်ပြည်တော်လန်ရဲတပ် MSRF ပြောရေးဆိုခွင့်ရှိသူနိုင်ငံကမွန်ပြည်ဖက်ဒရယ်ကောင်စီနဲ့မိမိတို့တပ်ရဲ့ရည်မှန်းချက်ဟာတထက်တည်းဖြစ်နေတဲ့အတွက်မွန်ပြည်လုံးရှိပြည်သူကိုကိုစားပြုတဲ့တပ်အဖြစ်MSFC ရဲ့နိုင်ငံရေးစီရေးဥဆောင်မှုအောက်ကနေလှုပ်ရှားသွားဖို့ဆုံးဖြတ်ခဲ့တာလို့တန်လင်းတိုင်းကိုပြောပါရယ်မွန်တွေရဲ့ကိုချမာကိုဖန်ဒီပိုင်ခွေနဲ့ပြည်နယ်ကိုပိုင်ပြာတန်းခွေအာနာ၃ရက်လုံးကိုကျေသုံးနိုင်ဖို့ဆောင်ရွက်နေတာရှိတယ်ဒီလှုပ်ဆောင်မှုတွေရည်မှန်းချက်တွေဟာကျွန်တော်တို့ MSRF တပ်ရဲ့ရည်မှန်းချက်လှုပ်ဆောင်ချက်တွေနဲ့တထက်တည်းဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့နိုင်ငံရေးဥဆောင်မှုကော်မတီတရက်အနေနဲ့ကျွန်တော်တို့လက်ခံတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တပ်ကဒီမွန်လူမျိုးတစ်မျိုးတည်းကိုအခြေခံတဲ့တပ်မဟုတ်ဘဲနဲ့မွန်တပြည်တပြည်လုံးရဲ့ပြည်သူတွေကိုကိုးစားပြုတဲ့တပ်ဖြစ်တဲ့ကျွန်တော်တို့ MSFC အောက်ကနေပြီးတော့နိုင်ငံရေးဦးဆောင်မှုဟိုစီးရေးဦးဆောင်မှုအောက်ကနေပြီးတော့ကျွန်တော်တို့လှုပ်ရှားသွားဖို့ကျွန်တော်တို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်ခင်ဗျမွန်ပြည်တော်လှန်ရေးတပ် MSRF ဟာစစ်အာဏာရှင်နဲ့အာဏာရှင်မှန်သမျှကိုတိုက်ဖျက်သွားဖို့နဲ့ဖက်ဒရယ်ပြည်ထောင်စုကြီးတိဆောက်သွားဖို့စစ်အာဏာသိမ်းမှုအတွေ့ပေါ်ပေါက်လာတာဖြစ်ပြီးတခြားသောတော်လည်အင်အားစုတွေနဲ့မဟာမိတ်ဖွဲ့ပြီးစစ်ကောင်စီတပ်ကိုတိုက်ခိုက်နေတာပါတခြားသောမဟာမိတ်အဖွဲ့တွေမွန်ဒေသအတွင်းရှိတော်လည်အင်အားစုတွေကလည်းမွန်ပြည်ဖက်ဒရယ်ကောင်စီရဲ့တပ်အနေနဲ့ဖြစ်စေဒါမှမဟုတ်မဟာမိတ်တပ်အနေနဲ့ဖြစ်စေရပ်တည်ပြီးစစ်ကောင်စီကိုတိုက်ခိုက်ချိန်ပုံသွားဖို့စီရင်သွားမှာဖြစ်တယ်လို့မဟာမိတ်မဖွဲ့ရသေးတဲ့ဒေသတွင်းတော်လည်တပ်ဖွဲ့တွေကိုလည်းအလားတူစီရင်သွားမယ်လို့နိုင်ငံကားကဆိုပါတယ်မွန်ပြည်ဖက်ဒရယ်ကောင်စီ MSFC ပြောရေးဆိုခွင့်ရှိသူနိုင်မွန်ဆိုင်ကလည်းမွန်ပြည်တော်လည်ရေးတက်ကိုဖက်ဒရယ်ယူနစ်ရဲ့ပြည်내တက်တက်အနေနဲ့လှုပ်ဆောင်သွားမယ်လို့တန်လင်းတန်းကိုပြောပါတယ် MSFC အနေနဲ့ကတော့ဒီမွန်တမျိုးသားလုံးပဲဖြစ်ဖြစ်ပေါ့နော်ဒီမွန်ပြည်내တစ်ခုလုံးပဲဖြစ်ဒီတော်လည်ရေးမှာဆွမ်းဆွမ်းနမမှန်ပါဝင်ဖို့ကျွန်တော်တို့ဆောင်ရွက်နေပါတယ်အဲ့ဒီဆောင်ရွက်တဲ့အခါမှာလည်းဒီ MSRF ပေါ့နော်အဲ့ဒီတက်ကိုပင်တိုင်းကျွန်တော်တို့ထားပြီးတော့မှပြန်တဲ့တော်လည်ရေးရာစုတွေနဲ့ကျွန်တော်တို့မဟာမိတ်ဖွဲ့ပေါ့နော်မဟာမိတ်ပုံစံနဲ့ကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်ပါတယ်စစ်ကြောင်းတွေမှာလည်းဒါပါဝင်သွားဖို့ရှိပါတယ်စစ်အာဏာသိမ်းပြီးတဲ့နောက်ဖွဲ့စည်းထားတဲ့မွန်ပြည်ဂျာကလာပူပေါင်းဆောင်ရွက်ရေးကော်မတီကနေမွန်ပြည်ဖက်ဒရယ်ကောင်စီအဖြစ်အခုနှစ်ဆန်းပိုင်းမှာအသွင်ပြောင်းခဲ့ပြီးအမျိုးသားညီညွတ်ရေးအစိုးရ NUG မှာဝန်ကြီး၃ဦးနဲ့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC မှာကိုယ်စားလှယ်၃ဦးပါဝင်နေပါတယ်လွန်ခဲ့တဲ့ရက်ပိုင်းအတွင်းမွန်ပြည်ဖက်ဒရယ်ကောင်စီဝင် NUG ရဲ့ဒုတိယကာကွယ်ရေးဝန်ကြီးနိုင်ငံတော်ကရင်းညွတ်နယ်တောင်ပိုင်းမှာရှိတဲ့မွန်ပြည်တော်လှန်ရေးတပ် MSRF အပါအဝင်တော်လှန်ရေးမဟာမိတ်တပ်ဖွဲ့တွေထံပထမဆုံးအကြိမ်တွားရောက်သိဆုံးပြီးစစ်စင်ရေးကိစ္စတွေဆွေးနွေးခဲ့ကြပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။